ဗုဒ္ဓံသာပူဇံမဟာတိဇဝံတောဓမ္မသာပူဇံမဟာပညာဝံတောသံဃသာပူဇံမဟာဘောဂဝံတောဤရဏံမြတ်သုံးမပေါင်းတို့ဤဂုဏ်ကြီးကိုယုံကြည်စွာဖြင့်ယောသိမြန်တို့လက်ဆုံးမိုးရွယ်ရှိခိုးပူဇော်ဖူးညောင်းမလျော့ကတော်ကြရကုန်သောကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်စေရနာပေါင်းတို့ကြောင့်မိတို့ဤတို့ဒိဋ္ဌိပရိသန္ဓေမနေခြင်းပဲနဲ့နေရရတဲ့တန်ត្រဝဒုက္ခမောခြင်းပဲနဲ့ဥနေရတဲ့တန်ណဝဒုက္ခမနာခြင်းပဲနဲ့နာကြရတဲ့တန်ត្រဝဒုက္ခမသိခြင်းပဲနဲ့သိကြရတဲ့တန်ត្រဝဒုက္ခရှိခင်မြန်နိုးတဲ့ပုဂ္ဂိုလ်တို့နဲ့အတူတကွမနေရခြင်းကြောင့်ပြပေါ်လာတဲ့တန်ត្រဝဒုက္ခမရှင်းမနေတဲ့ပုဂ္ဂိုလ်တွေနဲ့ဒုတဝနေရာခြင်းကြောင့်ဖြစ်ပေါ်လာတဲ့တန်ត្រဝဒုက္ခအလိုရှိရတောင်းတအသောဝတ္ထုအာယုန်တို့ကိုမရရှိခြင်းကြောင့်ဖြစ်ပေါ်လာတဲ့တန်ត្រဝဒုက္ခဥပါဒာနေခန္ဓာ၅ပါးတို့ကိုရရှိခြင်းကြောင့်ဖြစ်ပေါ်လာတဲ့တန်ត្រဝဒုက္ခအပေါင်းတို့မှလွတ်မြောက်ရာလွတ်မြောက်ကြောင်းဒီဟုသောဒါနသီလဘာဝနာများကိုကျင့်သုံးဆောင်ပြီးပွားများအားထုတ်ကြပြီးလည်းရင်အရိယာပုဂ္ဂိုလ်ရှိအောင်တို့သည်မိမိတို့ရရှိရာခံစားသောမေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုအတိအကျခံစားဆန်းစားကြပြီတကယ်သို့အသင်သူတော်ကောင်းတို့သည်လည်းပါရိယာပုဂ္ဂိုလ်ရှိအောင်တို့တွင်ဒုပါဝင်ဖြစ်ကြကုန်လျက်မေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာတရားတို့တရားမြတ်ကိုဤဘဝဤခန္ဓာဤသဒနာတွင်မှပင်လင်အာထုတ်စေအာထုတ်လက်တန်းပြည့်ဒါနသီလစေတနာကံနေတကဝဝိမသနာဉာဏ်သည်လိမ့်မြန်စွာမင်းဉာဏ်သို့ကျေသူပြု၍နိဗ္ဗာန်ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။အေညညာဖြာပြာသီလလီတောင်းလဲကြဟံပန္တိဘိတော်မူပါဗျာဓမ္မဝတ္တမိတံဝတိဋ္ဌနမောတတ္တဗဂဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တသင်ရဲ့ပဲဖြစ်အောင်ဆန္ဒရအောင်ဆုံးမဗေဒဆုံးမဗေဒတရားမြတ်အား
สิกขกราบายพยาโพธันตระนังเกสามิธัมมันตระนังเกสามิสังฆันตระนังเกสามิดุติยัมปิพุทธันตระนังเกสามิดุติยัมปิธัมมันตระนังเกสามิดุติยัมปิสังฆันตระนังเกสามิตัตติยัมปิพุทธันตระนังเกสามิตัตติยัมปิธัมมันตระนังเกสามิตัตติยัมปิสังฆันตระนังเกสามิพยาโกเลสเวสเวมีสิกามิพยาโกเลสเวสเวมีสิกามิตังกาโกเลสเวสเวมีสิกามิภิกขรณกมนังปริบูรณังอนาติปาฏาวิรมณีเตขาวรันตมาติยามิဘုဒ္ဓကိုတပ်ဖြတ်ခြင်းမှာသာဒိနာဒါနာဝိရမဏိသေခဗရံသမာတိယမိသာဒိနာဒါနာဝိရမဏိသေခဗရံသမာတိယမိရှင်မပိသောသူတော်ဘာတို့၏ပစ္စည်းဥစ္စာခိုးယူခြင်းမှာသာဒိနာဒါနာဝိရမဏိသေခဗရံသမာတိယမိအမြောင်းမစရိယဝိရမဏိသေခဗရံသမာတိယမိမမြတ်သောအကျင့်ကိုကျင့်သုံးခြင်းမှာသာဝတာဝိရမဏိသေခဗရံသမာတိယမိသာဝတာဝိရမဏိသေခဗရံသမာတိယမိလေလေလက်ပတ်တတ်သောမူသားစကားကိုပြောဆိုခြင်းမှာသုရာမေရယမေသာပမတ္ထာနာဝိရမဏိသေခဗရံသမာတိယမိမူရဲ့စေဝါများနဲ့သေရင်တုတ်ကိုတောက်သုံးခြင်းမှာဝိကာလဘောဇနာဝိရမဏိသေခဗရံသမာတိယမိဒီလိုညာဇာသသုံးခြင်းမှနေစေဟိတဝါဒိတဝိတုကဒသနမာလကန္ဓဝိလေပနဓာရဏမန္တနဝိဘုဒနာဌာနဝိရမဏိသေခဗရံသမာတိယမိကုသိုလ်စိတ်ကိုဆုပ်ယူပြီးအကုသိုလ်တွေတူပါစေတတ်သောကာယခုံရင်သီဆိုခြင်းအမွေနန္တာပေါင်းပါခြင်းမူတို့ကိုပြုလုပ်ခြင်းမှပௌဇာသေယနာမာသေနာဝိရမဏိသေခဗရံသမာတိယမိမြင်သောနေရာမြတ်သောနေရာမြင်မြတ်သောနေရာတို့နဲ့နေထိုင်ခြင်းမှမေတ္တာသာဂတိနမေတ္တာနှင့်တကားသောစေတသာစိတ်ဖြင့်အမ္ဘာပါဏဗုဒ္ဓေတုအလုံးစုံသောအတ္တဝါတို့၏အမောတို့၌ပရိဒ္ဓဝါပြန့်နှံ့၍ဝိကာရဏံနေရာနေကြောင်းဖြစ်သောသိက္ခာပဒံဟူခြင်းသီလတော်မြတ်ကိုသမာဓိယာမကောင်းစွာခြင်းသို့သောတိပါဤအရှင်ဘုရားဤဓမ္မေပုံညံအာသဝိခယံဝဟံဟောတုဤဓမ္မပုံညဘာကံသမ္ပါတ္တနံမာဇီမအပမတိနသီလံသမ္ပါတိတာဧတံ384ခုသောသလင်လာဇန်9ရက်နေ့ဤနေ့30ရက်7လ2022ခုနေ့ဇံဝတ္တဒေသကြီးမင်္ဂလာတို့ပလဲမျိုးတရားနာမောတော်ဓမ္မဟိတ၌စေင်ချင်းပါလေရှိတော့ချိန်90မြောက်မွေးနေ့ထုတရားစခန်း
ဘုရင်တို့86ကြိမ်မြောက်မှအကြိမ်90ဖြစ်တယ်။အဲ့ဒီတော့ဒီနေ့ဘယ်နှရေမြောက်ပါလိ။လေးရေမြောက်နေ့သရုတ်ထမြောက်နေ့နည်းနည်းပိုင်းမှာအရိစ္ဆသမုပ္ပါဒ်နဲ့ပရိစ္ဆသမုပ္ပါဒ်ကိုအရှိခံတော်ဝိပဿနာတရားလေးတွေကိုဟောကြားနာကြားကြီးညိုကြားရမှာမို့လို့တရားတော်မြတ်ကိုဟောတော်မူခဲ့ပါသောဘုရားရှင်ကိုအာယုံယူ၍ဗုဒ္ဓံနုသတိပွားများကြမယ်လေရှိဘုရားအာယုံပြုထားနမောပရိစ္ဆသမုပ္ပါဒံဥလောမပတိလောမဓမ္မဒေသကတ္တသမ္မံသံဗုဒ္ဓတ္တအမန္တံဗုဒ္ဓသမဖောင်းမပြန့်ကြည်ရတံဖြင့်လေးတံသောတရားတော်မြတ်ကိုဆေယမကုသယံဘုညံတော်မြတ်ဖြင့်ထိုတို့၏သိမြင်တော်မူတတ်ပါ၏ထသောပရိစ္ဆသမုပ္ပါဒံဥလောမပတိတော်မှဓမ္မဒေသကတသန္တရာပရိစ္ဆသမုပ္ပါဒ်လည်းဤဖြတ်ဤနေတည်တို့ကိုဟောဖို့ညွန်ပြဆိုဆုံးမတော်မူခဲ့ပါသောမြတ်စွာဘုရားအာမေယမကံတန္တရာပရိစ္ဆသမုပ္ပါဒ်ဖြတ်လို့ရက်လို့ကြကုန်သောသာတော်သမီးတော်ဘုရားတော်တော်တို့သည်နမောကာယဝစီမနောချိလယေအင်းစလီညွညိုလစ်ဆုံးမူကရှ िख ောဥညွကြပါတော်သည်မြတ်စွာဘုရားဘုရဝိဒဟောတဒုက္ခမုစ္ဆာသုဝိဒကိုစိနေပြကျမ်းမာခြင်းချမ်းသာခြင်းရှိကြောင်းဒီဟောတဖြစ်ကြပါစေဒုက္ခကိုစိစိစင်းပေါင်းမှမုစ္ဆာလုခင်းနိုင်ကြပါစေလို့မေတ္တာပို့ပြီးအလိုရိယပို့မြတ်တာစွာထိုင်ပရိစ္ဆသမုပ္ပါဒ်အရှိခံသောဝိပဿနာတရားကိုဟောကြားနာကြားခြင်းညှို့ချမှာမို့လို့ပရိစ္ဆသမုပ္ပါဒ်အနုလောမပါဠိတော်တွေကိုရွတ်ဖတ်ပြီးထူစွာကြမယ်။ဝိဇာပစ္စယပိစ္ဆာပိယသင်္ခါရသင်္ခါရပစ္စယဝိညာဏံဝိညာဏပစ္စယနာမရူပံနာမရူပံပစ္စယသလယရဏံသလယရဏပစ္စယဖတ်တော်ပါဒမစ္စယဝေဒနာဝေဒနာပစ္စယဒနာဒနာပစ္စယဥပါဒါနာဥပါဒါနာပစ္စယဘဝဘဝပစ္စယဇာတိဇာတိပစ္စယစရာမရဏဒုက္ခပရိဒေဝဒုက္ခဒေါမနသုပါယသသံဘဝန္တိဧဝမေတ္တကေဝလသာဒုက္ခခန္ဓာသာသမုဒယောဟောတိပတိလောမနိကိုပူဇော်ကြမယ်အဝိဇ္ဇာယဒွေဝါအတိတဝိရာဂံနိရောဓသင်္ခာရနိရောဓသင်္ခာရနိရောဓဝိညာဏနိရောဓဝိညာဏနိရောဓနာမရူပံနိရောဓနာမရူပံနိရောဓသလယရဏနိရောဓသလယရဏနိရောဓံဘဒ္ဒနိရောဓောဘဒ္ဒနိရောဓဝေဒနာနိရောဓောဝေဒနာနိရောဓဒနာနိရောဓောဒနာနိရောဓဥပါဒနာနိရောဓောဥပါဒနာနိရောဓံဘဝနိရောဓောဘဝနိရောဓဇာတိနိရောဓောဇာတိနိရောဓဇရာမရဏသောကပရိဒေဝဒုက္ခဒေါမနသုပါယသနိယောဇံတိဧဝမေတ္တကေဝလသာဒုက္ခခန္ဓာသနိယောတောဟောတိသာသာသာမြတ်စွာဘုရားရှင်သစ္စာလေးပါးသိလို့ဘုရားဖြစ်တော်မူလာတဲ့အခါမှာသုံးသတ်တော်မူတဲ့ဥဒ္ဒံဒေသနာတော်လို့ခေါ်တယ်ဟုတ်လားဘုဒ္ဓံကျူတယ်အဲ့တော့အနုလောမဒေသနာတော်မြတ်မှာမြတ်စွာဘုရားအဝိဇ္ဇာပစ္စယသင်္ခါရတလို့ပြောတယ်နော်အဝိဇ္ဇာပစ္စယသစ္စာ၄ပါးကိုမသိခြင်းဒီဟုသောအကြောင်းကြောင့်သင်္ခါရကာယသင်္ခါရဝစီသင်္ခါရစိတ်တသင်္ခါရအသုံးပါ
ဘုံညာဝိသင်္ခါရအဘုံညာဝိသင်္ခါရအနိစ္စဝိသင်္ခါရတရားတို့သည်သံဘဝတိဖြစ်၏အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ပြောတယ်အဝိဇ္ဇာဆိုတာဘာတ္တိရှိတယ်သစ္စာ၄ပါးကိုမသိသောတ္တိဟုတ်လားအမှန်လေးကျတရားနှစ်ကိုကွဲဝဲပိတ်ခါအဝိဇ္ဇာလို့ဆိုခြင်းကြောင့်ဘုန်းကြီးတို့ရဲ့တဏ္ဍာန်ဒဂရမတွေတဏ္ဍာန်ထဲမှာအဝိဇ္ဇာဒီခဏခဏလာပြီးမကန့်ညီဘူးလားမကန့်ညီပါဘူး။ကန့်ညီနေလို့ဒုက္ခသစ္စာကိုပိုင်းခြားမမြင်ရတာသမုဒယသစ္စာကိုမပယ်သေးတာမေဃသစ္စာကိုမပွားပြန်မပွားပဲနေတယ်နိရောဓသစ္စာဆိုတာမြဲမောက်ပြုဝေးနေတယ်ဘာလို့ဘသူလားကတ်နေလို့မေးရင်အဝိဇ္ဇာဘယ်မှာကတ်တယ်လဲမေးတော့စိတ်မှာအဝိဇ္ဇာဘယ်မှာနေမိမိစိတ်မှာနေဟုတ်လားတခါတခါမျက်မှောက်သင်္ခါရကိုပြုသင်္ခါပြုတော့ဝิญဉ်တွေနာယုအင်္ဂုတ်ွယ်နော်အကြီး6ွယ်မန္တကကောင်းကောင်းသွားတဆင်းထားစသည်အားဖြင့်ဒေသနာတော်ဒီကလားပရိစ္ဆသမုပ္ပန်လည်းနီးဖြန်နီးနီးနှစ်သွဲတို့တက်ဆာစင်ဟောထားတယ်နော်အဲ့ဒီတော့ဘုန်းကြီးတို့တရားဓမ္မတွေကဲဒေသနာတော်လေးပြန်ပြီးနှလုံးသားအဝိဇ္ဇာပစ္စယသင်္ခါရဆိုတော့အဝိဇ္ဇာပစ္စယအဲဆိုဝိဇ္ဇာပစ္စယသစ္စာ၄ပါးမြတ်တရားကိုမသိခြင်းတည်းဟူသောအကြောင်းကြောင့်သင်္ခါရပုံညာပိသင်္ခါရပုံညာပိသင်္ခါရအပုံညာပိသင်္ခါရအပုံညာပိသင်္ခါရအနိစ္စာပိသင်္ခါရအနိစ္စာပိသင်္ခါရသင်္ခါရ၃ပါးကာယသင်္ခါရဝစီသင်္ခါရမနောသင်္ခါရဤတရား၃ပါးတို့သည်သံဘဝတိဖြစ်၏အတွဲကြောင်းနဲ့အကျိုးအဝိဇ္ဇာဒီဟူသောအကြောင်းကြောင့်သင်္ခါရဖြစ်တယ်ဒီလိုနော်အဝိဇ္ဇာဒီဟူသောအကြောင်းကြောင့်သင်္ခါရဖြစ်တယ်လို့သိလိုက်တော့ဒုတိယဓမ္မတွေခဏလေးကညွတ်လိုက်ပြီးအဝိဇ္ဇာသစ္စာ၄ပါးမြတ်တရားကိုမသိခြင်းဒီဟူသောအကြောင်းကြောင့်ဟုတ်လားသင်္ခါရကာယကာယသင်္ခါရကာယကံမပြုလို့တော့ကာယသင်္ခါရနှုတ်နဲ့ပြုလို့တော့ဝစီတံခသင်္ခါရစိတ်နဲ့ပြုလို့တော့မနောသင်္ခါရစိတ်ဓာတ်သင်္ခါရတရားတို့သမောတိဖြစ်၏တနည်းအားဖြင့်ဘုံသင်္ခါရကာယပုံညာပိသင်္ခါရအပုံညာပိသင်္ခါရအနိစ္စပိသင်္ခါရဒီလိုသင်္ခါရသုံးပါးသည်သမောတိဖြစ်၏တရားနာတဲ့အခါမှာအဝိဇ္ဇာကြည့်စရာသင်္ခါရလို့ပြောလိုက်တော့ယောဂီတို့စိတ်ထဲမှာအ내အဓိပ္ပာယ်ကိုတိထားမှပိုအရသာရှိတယ်။တရားနာရတာလေ။အော်မြတ်စွာဘုရားဟောတော်မူခဲ့တာဒုက္ခနာကိုထောက်ပြီးဟောတော်မူခဲ့တာ။ဘုရားရှင်သည်31ဘုံကျင်လည်ကြတဲ့တတ္တဝါဒီဘာကြောင့်ဖြစ်နေကြသလဲမေးတော့နံပါတ်တည်းဘသူကိန်းနေတယ်။အဝိဇ္ဇာအစဇရာမရဏအစုံတဲ့။ဟုတ်လား။အဝိဇ္ဇာအစဒီအင်္ဂါ12ပါးလုံးတို့သည်ဘုရင်တို့ရဲ့စိတ်တရားဓမ္မတွေစိတ်ထဲမှာကိန်းနေသည်ရှိတော်ဘုနာတိမထဘူးလားအကြောင်းနဲ့အကျိုးဖြစ်တာဟုတ်ပြီအဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာတိဟုသောအကြောင်းကြောင့်ဘာဖြစ်ရလဲသင်္ခါရသင်္ခါရဆိုတော့နားလည်ပြီမို့လားကာယကံနဲ့ပြုလုပ်တဲ့ကုသိုလ်ဝစီကံနဲ့ပြုလုပ်တဲ့ကုသိုလ်စိတ်နဲ့ပြုလုပ်တဲ့ကုသိုလ်တဏှာဖြင့်ကာယသင်္ခါပုံညာပိသင်္ခါရပုံညာပိသင်္ခါရကုသိုလ်ပြုလုပ်တဲ့အခါမှာကာယကံမြောက်ဝစီကံမြောက်မနောကံမြောက်မပြုလုပ်ဘူးလားအဝိဇ္ဇာပစ္စယအပုံညာပိသင်္ခါရအကုသိုလ်လုပ်ပြန်တော့လေကာယကံမြောက်ဝစီကံမြောက်မနောကံမြောက်မလုပ်ဘူးလားအဝိဇ္ဇာပစ္စယအနိစ္စာပိသင်္ခါရသမထဘာဝနာပွားများတဲ့အခါကာယကံဝစီကံမနောကံမပါဘူးလားအကျိုးဖြစ်သွားတာဟုတ်လားအဝိဇ္ဇာအကြောင်းကြောင့်သင်္ခါရဒီလိုအကျိုးတွေဖြစ်ရပါတယ်တဲ့ထပ်ပြီးတော့သွားလိုက်ပြန်တော့သင်္ခါရပစ္စယဝိညာဏံဟော
သင်္ခါရပစ္စယပုံညာပိသင်္ခါရအပုံညာပိသင်္ခါရအနိစ္စပိသင်္ခါရဤသောအကြောင်းကြောင့်ဝိညာဏံပရိသံပရိသံဤဝิญဉ်ပောတိဝิญဉ်နှစ်ပါးတို့သည်တံဘောတိဖြစ်၏ကဲသင်္ခါရပစ္စယပုံညာပိသင်္ခါရအပုံညာပိသင်္ခါရအနိစ္စပိသင်္ခါရတိဟုသောအကြောင်းကြောင့်ဝိညာဏံပရိသန္တိဝิญဉ်ဘဝတိဝิญဉ်တို့သည်သံဘဝတိဖြစ်၏။ဘုရားဟောတဲ့အတိုင်းတော့ဘုရားကဒီတိုင်းဟောထားပြီးတယ်။လူရင်းလူရင်းလေးဒီအဲ့ဒါတလုံးတလုံးကိုဟောမယ်ဆိုရင်အကြာကြီးဖော်ရမယ်။အဲ့တော့စဉ်းစားစဉ်းစားထားပါတယ်။တရားကျော်တရားစခန်းကြလို့အင်္ဂါပတိပရိသတ်သဘောပါတဲ့အဝိဇ္ဇာတနေ့ဟောမယ်သင်္ခါရဝတရားဟောမယ်တရားတရားစိစရဲစခန်းထဲမှာစနပါလို့ပြည့်စုံအောင်တစ်ခုချင်းတစ်ခုချင်းကိုဘုန်းကြီးတို့ဟောပြီးသွားမယ်အရင်တော့ဟောပြီးသွားတာအနေနဲ့ကြာသွားပြီနော်အဲ့ဒီတော့တဲ့သင်္ခါရဒီဟူသောအကြောင်းကြောင့်ဘာဖြစ်တယ်ဝိညာဉ်ဖြစ်တယ်ဝိညာဉ်ကနှစ်ခုရှိသဘောတိဝိညာဉ်ပရိသန္ဓေဝိညာဉ်ဟုတ်တယ်နော်ပရိသန္ဓေဝိညာဉ်ဆိုတာကအမိဝန်းကောင်းနဲ့မှကိုလလွန်မြောက်ဆဲလာတိုင်းတိုင်းပရိသန္ဓေနေခဲ့တာကိုဘာလို့ခေါ်တယ်အဝိပရိသန္ဓေဝิญဉ္ဇဉ်အခုလုံးလုံးဆယ်မြင်နေသိနေရတဲ့ဖြစ်နေရတဲ့ဝิญဉ္ဇဉ်ကလားပောတိဝิญဉ္ဇဉ်ဟုတ်တယ်လားပရိသန္ဓေဝิญဉ္ဇဉ်ပောတိဝิญဉ္ဇဉ်ဝิญဉ္ဇဉ်နှစ်ခုလုံးဖြစ်နေတယ်ကိုဟုတ်တယ်လားအဲ့ဒီတော့သင်္ခါရဒီဟုသောအကြောင်းကြောင့်လူရင်းပြောသင်္ခါရဒီဟုသောတတ္တိကြောင့်ဒီလိုပြောတယ်ဘာတတ္တိလဲတတ္တိပုံညာပိသင်္ခါရကုသိုလ်ဆိုတာလေတတ္တိမို့လားအကုသိုလ်ဆိုတာလည်းတတ္တိမို့လား။အော်တမထဘာဝနာဆိုတာလည်းတတ္တိမို့လား။သူသင်္ခါရတိဟုသောတတ္တိချောင်းတဲ့။သူသုတိစီရဲ့နောက်ကွယ်မှာသင်္ခါရပစ္စယသင်္ခါရအကြောင်းတတ္တိကြောင့်ဘာဖြစ်ရတဲ့။ပရိသန္ဓေဝิญဉ္ဇဟိုကလလရေကြီးကြီးကစဖြစ်ရတာ။ပထမံကလလဟောဒီကလလဟောဒီအပုဒ္ဒါဆိုတာကိုနော်။အဲ့ဒီကလလရေကြီးကြီးကစပြီးကလလရေကြီးအလုံးသေးသေးနဲ့စာမကြီးအမီးဖြတ်မှပါလာတဲ့ရေလောက်ရှိတယ်။နော်မှန်ပါဗျာ။စာမကြီးတို့တဏှာဖြင့်ဟိုအဲပြားတို့ပေါ့နော်။ပြားရဲ့ပြတန်းရဲ့အဲ့ဒီလိုပြားအလုံးသေးသေးပုံကုန်များရဲ့အမီးဖြားလေးအဲ့ဒီအမီးဖြားလေးကိုတဲ့ရေထဲမှာနှက်ဟုတ်လား။ရေထဲမှာနှက်တဲ့အခါမှာခொနပုံပုံတဲ့ဒီထဲမှာအဲ့ဒီအဆက်တောင်းနော်အမီးထဲမှာပါလာတဲ့စံပြေအမီးကျမှာပြန်လာရေ89ပုံ9ပုံတပုံလောက်သာရှိတယ်တဲ့ဘယ်လောက်သေးတယ်လဲဆိုတာကလလာရေကြီးကနော်ဒီမိဘနံပါတ်ကိုအကြောင်းရင်းခံပြီးတော့ဒီဘုန်းကြီးတို့တရားဓမ္မတွေနေလာခဲ့တာနော်အလိုလိုဘွားနေဖြစ်လာတာမဟုတ်ဘူးသူတတ္တိကပရိသန္ဓေနေရမယ်ကံတတ္တိပါလာတာကိုအင်းတတ္တိတဲ့ကဘုန်းကြီးတို့တရားဓမ္မပရိသန္ဓေဝิญဉ္ဇဉ်ဆိုတဲ့နေရာမှာဘုန်းကြီးတို့ဒီအင်းဟိုလူတွေဆလို့ချင်းဟိုအန္ဒဇာတို့ဇလာပုတို့ရှိတယ်မဟုတ်လားအမေဝန်ကောင်းထဲမှာပရိသန္ဓေနေရတာတစ်မျိုးအုတ်ခွန်ထဲမှာပရိသန္ဓေနေရတာတစ်မျိုးအညီအဟောက်သက်ပင်ကွာကြမှာဟုတ်လားအမ္ဘပါဠိဆိုတဲ့အမျိုးသမီးလေအမ္ဘပါဠိဆိုတဲ့အမျိုးဥယျာဉ်ထဲမှာသက်ပင်ကွာကြတဲ့မောဒီရွာထားတဲ့အဲ့ဒီမှာအညီအဟောက်အညီအဟောက်ကိုအကြောင်းရင်းခံပြီးတော့ပရိသန္ဓေဖြစ်တာအဲ့ဒါလည်းရှိတယ်ဟုတ်တယ်လားအဲ့ဒါပရိသန္ဓေဥခွန်မှာပရိသန္ဓေခါရမွေးလာတဲ့ပရိသန္ဓေအညီအဟောင်းမှာဖြစ်တဲ့ပရိသန္ဓေမရှိလားရှိလားရပရိသန္ဓေပောတိဝิญဉ်ဆိုတာပောတိပရိသန္ဓေဥပပတိပရိသန္ဓေဆိုတာကတော့နတ်ပြန်မာတိလေနတ်တိပြန်မာတိပိဋ္ဌာတိဆိုလို့ရှိရင်ဘာပရိသန္ဓေနေရတာဥပပတိပရိသန္ဓေဥပပတိပရိသန္ဓေဘာနေသွားဖြစ်တာနော်အကုသိုလ်ကံရှိတဲ့အကုသိုလ်ကံများတဲ့ကပိဋ္ဌာသွားဖြစ်တယ်သူတကယ်လို့ပိဋ္ဌာတို့နော်အတုရကဲတော့အတုရကာယခန္ဓာကိုယ်ဟာဆက်စုပ်ပဲကောင်းတယ်ယွန်ရှားပဲကောင်းတယ်ပြသိမ်းထားပဲကောင်းတယ်အတုရကဲဆိုတာနော်တချို့ပုဂ္ဂိုလ်တွေခန္ဓာအကြီးကြီးခေါင်းကသေးသေးလေးအတုရကဲတွေဟာနော်ခန္ဓာခေါင်းကအကြီးကြီးပဲအိုးကြီးကြီးမကောင်းချင်မခန္ဓာကိုယ်ခန္ဓာကိုယ်တစ်ခုလုံးကဘူးဒီနဲ့ဘူးလုံးကြီးတွေနဲ့နော်ပါဇက်ကနှုတ်သီးဖြားလေးတွေငှက်နှုတ်သီးလောက်တော့မရှိဘူးအဖြာ3စာလောက်ရှိတယ်အကလေး၃ချောင်းကိုစီထားတယ်အဲ့လောက်ရှိတယ်ခန္ဓာကြတော့အများကြီးတယ်သူတို့တကောင်နဲ့တကောင်တွေ့တဲ့အခါထူရိုက်ပြီးတော့
တွေ့ကြဦးတွေဦးလာတယ်အဲ့ဒါကိုနှုတ်သီးအဲ့ဒါနဲ့စုပ်ပြီးစားကြရတယ်ဘွားဘွားလေးလည်းရှိပါမလားသိတာလေဘယ်တော့မှမဝဘူးသူတို့မှာအမြဲတမ်းဆာလောင်မသိနေတယ်မိလောင်တို့လောင်နေရတယ်ဘွားနော်အတူတကယ်ဒီပိတ်တာတွေအတူတူပဲပေါ့နော်ဒီထူထူဘဝတွေဟာဘာကြောင့်ထူဘဝကိုရောက်ရတယ်မင်းအပုညာပိသင်္ခါရအသင်္ခါရတတ္တိဘယ်သူလောက်တာလဲမင်းသူတို့လောက်တာဖြစ်မဲ့ပုဂ္ဂိုလ်လောက်ပါတာဟုတ်တယ်နော်မိသည်ပုဂ္ဂိုလ်မဆိုသူလို့သူခံကိုလို့ကိုခံကိုဟုတ်ကဲ့လားသူကံတရားဟာတရားဓမ္မတွေရတို့ဒုတူးတယောက်ကစီမံဖန်တီးလို့ဖြစ်ထားတာမဟုတ်ဘူးနော်ဒီခန္ဓာကိုယ်ကြီးကထာဝရဘုရားကဖန်ဆင်းပေးထားတာမဟုတ်ဘူးဂေါတမဘုရားရှင်ကဖန်ဆင်းပေးထားအန္လာရှင်မြတ်ကဖန်ဆင်းပေးထားတာမဟုတ်ခေါကဖန်ဆင်းပေးထားမဟုတ်ဘူးဟုတ်ကဲ့လားဘာကြောင့်ရတာကံမိမိဘုရင်တို့ဒီဘဝရောက်တယ်ဆိုတော့လွန်နေပြီးအတိဘဝတို့ကသူခန္ဓာ၅ပါးမရခဲ့ဘူးလားသူခန္ဓာ၅ပါးရစဉ်တော့ကသာသနာတော်နဲ့နှိစပ်ပြီးတော့ဟောကုသိုလ်တွေကောင်းမှုတွေပြုပြီးတော့ဒါနကုသိုလ်တိလကုသိုလ်ဘာဝနာကုသိုလ်ကောင်းမှုတွေမနေခဲ့ဘူးလားတို့သူကုသိုလ်ကောင်းမှုတွေပြုလို့ပြီးပုံညာပိသင်္ခါရအဝိဇ္ဇာပိစ္ဆာပုံညာပိသင်္ခါရလေအဲ့ဒီပုံညာသင်္ခါရပိစ္ဆာဘာဖြစ်တယ်ဖြတ်သူသုတေသိလဲကြာလဲရောအတိတ်ကလေဖြတ်သူသိလဲသိသွားရောသူတတ္တိလေးကလူဖြစ်မဲ့ကုသိုလ်ကံတတ္တိကဖြတ်ဆိုအမိဝန်ကုန်းထဲမှာကိုယ်နဲ့အတိတ်ဘဝကကံစက်ကုသိုလ်ကံဆက်ရှိတဲ့မိဘတွေဝန်ထဲမှာလာဖြစ်ရတာဟုတ်လားချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်ဖြစ်မဲ့ဆိုချမ်းသာကြွယ်ဝတဲ့အတိုင်းဝိုင်းထဲမှာအမိရဲ့ဝန်ကောင်းဖြူဖေးသောဝန်မောင်ဝန်ကောင်းကြီးကိုမြင်ရတယ်သုတေဇာကနီမှာလေစီရင်နှုံးမတဲ့ဘဝရောက်မဲ့ဆိုအလွန်မဲ့တူပြီးတော့ဝန်ကောင်းကြီးသွားမြင်ရတယ်ဒကာရမတွေဘယ်ဝန်ကောင်းမြင်လာကြဟာကြည့်ဖို့ဖို့ပေါ့ဟုတ်လားဟုတ်တယ်လေတကယ်လို့မဲတူတဲ့ဥစ္စာဆိုတငါသေးရွာမှာသွားဖြစ်နေမှာပေါ့လမ်းဘေးမှာဟိုဆင်းရဲတဲ့ပုံပေါ်မှာသွားဖြစ်နေမှာပေါ့ဟုတ်တယ်လားအခုမိကောဖခင်သားသမီးဖြစ်လာတယ်ရဏာသုံးမနိစ္စခွင့်ရလာတယ်ဟုတ်တယ်လားဟောတရားစစ်တရားမှမြတ်စွာဘုရားအဆုံးမတဲ့တရားတော်မြတ်ကိုတို့နိုင်ယမသားခွင့်ရလာတယ်အဲ့ဒါကိုကသူ့ကံကောင်းတာဘယ်လိုပဲပေါ့နော်ဟိုလူတယောက်နဲ့တယောက်မတူဘူးနော်တမေတဲ့တဖေတဲ့ကမွေးတာဟုတ်လားဟိုဘုန်းကြီးကတကားတယောက်ပါပြောလဲဒီကောင်းနဲ့မင်းကဒီမြောက်ဦးဆရာတော်ကြတော့ဘုန်းကြီးဖြစ်သွားတယ်မင်းကဝါဝဲလေဝဲလေဝဲလေဝဲနေမင်းကဘာဖြစ်တယ်အကူကြီးလုပ်တဲ့ပုဂ္ဂိုလ်ပြောတာဝိုင်းပြီးတော့စတော့အေးကိုကနဲ့ကိုပါပဲသူကနဲ့ကိုကနဲ့မတူပါဘူးတူရဲ့လားတူပါပါကံချင်းမတူလို့ဘဝအကျိုးပေးထားခြင်းမတူဘူးလေဟုတ်ကဲ့လားယဟန်တော်ယဟန်ပဲယဟန်ချင်းတူရဲ့လားမတူဘူးတကယ်ရမတူရဲ့တချို့ပုဂ္ဂိုလ်တွေဆင်းရဲရတယ်နောက်တချို့ယဟန်တော်တွေဆင်းရဲရနေရတယ်အဆင်မပြေဘူးအစာတော်အဆင်မပြေသင်္ကန်းတွေအဆင်မကြောင်းတဲ့ကံတွေအဆင်မပြေဟုတ်လားဆရာသမားများရဲ့ရှိမှတ်မှုကိုမခံစားရအဲ့ဒါညံ့ကညံ့ဘာညံ့လဲအချို့ချို့ပုံကိုယ်တွေကြတော့ချင်းကြောင်းကောင်းကံကောင်းနေရကောင်းနေနေရတယ်သို့တော့မေစရိယတည်းအတုံးလဲတုံးလိုက်ရှိဟုတ်လားဘုဘအတိတ်ကုသို့ကောင်းမှုကြောင့်နေရကောင်းအိမ်ကောင်းရကောင်းကြောင်းကောင်းကံကောင်းနဲ့နေရတယ်ဒါပေမဲ့နောက်ထပ်ဘဝအတွက်ကုသို့လုပ်ဖို့စိတ်လည်းမရှိဘူးကိုယ်လည်းကုသို့မလုပ်ဘူးသူဘာတွေကုသို့လုပ်ထားလဲအမျိုးမျိုးအတင်းဖြင်းနေပြောတယ်သူပုဂ္ဂိုလ်ဒုတိယဘဝမှာဟုတ်လားတကယ်လို့လူလာဖြစ်ရင်လည်းပဲပုံငမွဲနေရမှာတော့ဖြစ်ပဲစီရင်နှွန်ပါတဲ့နေရာဒီမှာဘာကြောင့်လဲစေတနာမွဲလို့ဟုတ်တယ်နော်စေတနာမွဲလို့ဘာမွဲတတ်တယ်အဲကြောင့်တရားဓမ္မတွေဘာဘုန်းကြီးတို့ကတော့ကိုယ်လည်းကုသိုလ်ကောင်းမှုတွေလုပ်တယ်ကိုယ်နဲ့နှိစက်တဲ့တရားဓမ္မတွေကုသိုလ်ကောင်းမှုတွေလုပ်ဖို့အများနဲ့တိုက်တွန်းတယ်ဟုတ်လားလောကမှာကုသိုလ်မရှိရင်ဘဝမျက်နှာငယ်ရတယ်မို့လားအဲ့တော့ကြည့်လေမြတ်စွာဘုရားရှင်ကအဝိဇ္ဇာပစ္စယပုညာပိသင်္ခါရနော်အဝိဇ္ဇာတော့အဝိဇ္ဇာပါပဲတဲ့သို့တော့လုံးဝအဝိဇ္ဇာတော့မဟုတ်ဘူးဝိဇ္ဇာဉာဏ်လဲပါလာခဲ့တယ်ခွင်းတို့တရားဓမ္မတွေနော်လွန်လီပြီးတော့အတိဘဝသစ္စာ၄ပါးတွေသိသိတလောက်တော့သိခဲ့တယ်သို့တော့မျက်မှောက်တော့မပြုနိုင်ခဲ့တာအခုပါရမီထပ်ပြီးဖြည့်ဖို့အတွက်ဖြစ်လာတယ်ဟုတ်ကဲ့လားပါရမီဖြည့်ဖို့အတွက်ဝိဇ္ဇာပစ္စယသင်္ခါရနဲ့လာတဲ့အခါဘ
ပရိသန်တွေဝိညာဉ်ပရိသန်တွေရနေပြီမို့လားခန္ဓာယထာပြီယထာပြီဆိုတဲ့ကြဲကွာဘာလို့ဖို့တို့ဒီခန္ဓာယထာတဲ့လို့ထပ်မေးရင်ဘယ်လိုပြန်ဖြစ်မလဲကုသိုလ်လို့ဖို့ကုသိုလ်လို့ဖို့ဘုန်းကြီးတို့တရားဓမ္မတွေလူဖြစ်နေရတာဘာလို့ဖို့ကုသိုလ်တော့ဝါကြီးလို့သွားမယ်ဟုတ်တယ်လားအာယပါယကိုတော့လို့သွားမယ်ကုသိုလ်တွေတကယ်လို့ယန္တာမဖြစ်သေးရင်ဒုတိယဘဝဆက်လို့မှာပေါ့ဒုတိယဘဝမဖြစ်သေးတတိယဘဝဆက်လို့မှာပေါ့ဟောအဘယ်တကားပိဋကတိတွေရှိနေပြီလေနော်ဘယ်တော့မှမျက်နှာမငယ်ရဘူးမျက်နှာငယ်သောဘဝကိုဘယ်တော့မှမရောက်တော့ဘူးဘာဖြစ်လို့ဘာတွေရှိထားနေအေးအတ္တပါရမိမိကိုယ်တိုင်လည်းကုသိုလ်ယူသူတစ်ပါးလည်းတရားဓမ္မကုသိုလ်တွေယူအဲ့ဒါဖယားအလိုတော်ကြောင့်မဟုတ်လားဖယားယန္တာအရိယာသူတော်ကောင်းတွေသူတို့ကိုယ်တိုင်လည်းပါလို့တဲ့ကုသိုလ်တွေမြန်မြန်ပြည့်လို့သွားတဲ့ကိုယ်နဲ့နှိစက်တဲ့ပုံကိုယ်တွေကိုလည်းပါလုခိုင်းနေကိုယ်တော်လုခိုင်းနေဒီနေရာမှာပုထုဇဉ်ကိုဖခင်ကဟောတာဒီကိုသာလှူပြီးသူတစ်ပါးကိုမတိုက်တွန်းတဲ့ပုံကိုသန္တရာမှာဘာဖြစ်တတ်တဲ့ကိုတော့ချမ်းသာတယ်ကိုလှူပြီးတော့သူတို့ကမတိုက်တွန်းဘူးလीကိုကတော့ချမ်းသာပါတယ်အရှင်ရမရှိဘူးတဲ့ချမ်းရမရှိဘူးတဲ့သူတစ်ပါးကိုသာတိုက်တွန်းပြီးတော့ကိုမလှူတဲ့ပုံကအရှင်ရန်တော့ရှိတယ်တဲ့ကိုကစင်ရဲတယ်ကိုလည်းမလိုဘူးသူတစ်ပါးကိုမတိုက်တော်မို့ဆိုရင်စင်းနဲ့စင်ရဲတယ်ရှင်ရန်လည်းမရှိဘူးတဲ့ကိုလည်းလူတိုင်းမဲ့သူတစ်ပါးကိုတိုက်တော်တဲ့ပုဂ္ဂိုလ်ဒီဘာဖြစ်တယ်ချမ်းလဲချမ်းသာတယ်အရှင်ရန်လည်းရှိတယ်ဘယ်ဘဝကြည့်လဲမေးရင်ယဟန္တာဖြစ်ရတဲ့ဘဝတိုက်အောင်ဟုတ်ကဲ့လားတခြားမကြည့်နဲ့မိတို့တော်ကောရမီတို့ဗျာရှင်ရန်นี่ဘယ်လောက်ငါကြည့်သားပရိနိဗ္ဗာန်စံတော်မှ900ဘိက္ခုနိဗ္ဗာန်900တခါတည်းပရိနိဗ္ဗာန်စံကြတာနော်ကြည်သာသနာ့ဝင်ရောက်တဲ့အချိန်ကပဲယန္တာဘိက္ခုနိဗ္ဗာန်900တခါတည်းဝင်လာတာကြောင်းတဲ့ကောင်တယောက်ရိပ်ပြီးတော့လीအိုးကြည်ညိုစီရလေးစားတာကောင်းလိုက်တာစံပြဒါယန္တော်ဒီအထူးပြောကြမလို့ဘိက္ခုနိမကြီးဒီဟုတ်လားဘာဖြစ်လို့ဒီလိုဟိုကြည်ဗီဒီယိုတော့ဂေါရီမီယာပြောတဲ့အရှင်မတို့တဲ့တပည့်တော်အသက်ကလည်းကြီးပါပြီအသက်ကကြီးပြီဆိုတော့ဒီခန္ဓာဝန်ထမ်းရတာလည်းလေးလာပါပြီခန္ဓာဝန်ရှတော့မယ်ဒီနေ့လွန်မြောက်ခုနှစ်ရက်မြောက်တဲ့နေ့မှာတပည့်တော်ပြိဋိဘဆံတော့မယ်လို့ဘေဂူရီမယဟန္တာမတွေကိုအကြောင်းကြားလိုက်တဲ့အခါမှာယဟန္တာထေရီမတွေကလည်းပဲရှင်မကြီးပရိနိဗ္ဗာန်ဆိုင်ရင်တပည့်တော်မတို့လည်းပရိနိဗ္ဗာန်အတူတူကဆံပါမယ်ဗျာ။နော်။အဲ့တော့မြတ်စွာဘုရားကိုသွားလျှောက်တဲ့အခါမှာမမေဖုရားရှင်ကမိတိတော်တဲ့သင်တဲ့ကောဒီဘိက္ခုနီမများတို့ကိုတချို့တချို့ပုထုဇဉ်တွေကတန်တရားရှိတယ်။မိတိတော်ဂေါရမီသည်ယဟန္တာမကြီးသာဖြစ်တဲ့ဗာဇံတကူမှမရှိခဲ့ဘူး။ပြီးတော့ဘိက္ခုနီမတွေလည်းဘာဇံဘာဇံတကူမှမရှိဘူးလို့တချို့ချို့ပုဂ္ဂိုလ်တွေကအထင်သေးအမြင်သေးကြတယ်။ကဲဇံအဘိညာဉ်တကူပြအောင်လို့ဘုရားခွင့်ပြုတယ်နော်။ခေါင်းကင်ရကြွားပြီးမိတ္တတော်ရောနောက်တဲ့ကြာရှိတဲ့ဘိက္ခုနီမ900လူခေါင်းကင်ရကြွားပြီးတော့ကရဝိတ်ငှက်မင်းကြီးကဲ့သို့ဖန်ဆင်းလိုက်တဲ့တဲ့။မိတ္တတော်ဂေါရမီယာလေနောက်တဲ့ဘိက္ခုနီမ900တို့ကလည်းကရဝိတ်ငှက်မင်းဒီပုံသာဖန်ဆင်းလိုက်တယ်။ရွှေအယောင်တဝင်းနဲ့ခေါင်းငယ်တစ်ခုလုံးမှာကရဝိတ်ကျိုးကြမိသန်းသားတကယ်ဆိုခေါင်းငယ်တစ်ခုလုံးမှာစစ်ကြဝဠာတစ်ခုလုံးကိုပြန့်နှံ့ပြီးနေတယ်။အဲ့ဒီတော့မှလူတွေရောယဟန်တော်တွေရောလူတွေအိုးရင်ဘတ်ခတ်ပြီးတော့အံ့ဩဝဲကောင်းလိုက်တာအစရိယဝတ္တဘောအပုဒံဝတ္တဘောအစရိယဝတ္တဘောအပုဒံဝတ္တဘောတခါမှမမြင်ဘူးဘာဖြစ်သောမမြင်ဘူးအမေရဘာဖြစ်သောအံ့ဩဘောကောင်းလိုက်ပါပြီလက်ခမောင်းကပ်ပြီးတော့လက်အုပ်ရှိမို့လို့မဝဘူးတဲ့မှန်ပါတယ်တခါတည်းနေလုံးကြီးဖန်ဆင်းပြန်ပြီနေပေါင်း900နေအလုံးပေါင်း900ဖန်ဆင်းပြန်ပြီဖရာနဲ့ရောက်တဲ့တပည့်တော်မိတို့တော်ဂေါရမီပါဖရာဘေကုနီမတဲ့တပည့်တော်ဘသူကဘာဘုရားအတိချက်လာမင်းကြီးပုံစံဖန်ဆင်းပြန်ပြီလာပေါင်းမြောင်များစွာနော်မှန်ပါပဲငှက်ပေါင်းမြောင်များစွာဂလုံးမင်းမြောင်များစွာကြီးမင်းစသည့်အပြင်ယန္တာအလွန်ကြီးတဲ့ခန္ဓာကြီးဖန်ဆင်းပြန်ပြီကောင်းကင်ရတစ်ခုအလွန်ကြီးနဲ့တောင်လက်တော်တရားနေရာရှိတဲ့
ခန္ဓာကြီးဖြန့်စင်းလိုက်တယ်ဘိက္ခုနီမအမြောင်များစွာတို့အလုံးစံသိသိသောခန္ဓာလေးဖြင့်ဖြန့်စင်းလိုက်ပြန်ပြီရောင်ကြီးတော်ဒီကွန်မြူပြီးတော့เนาะပြီးတော့မှခန္ဓာမြောက်တဲ့နေ့မှာမလုပ်တယ်ခန္ဓာပရိနိဗ္ဗာန်စံတာပေါ့ဗျာလောကကြီးငြိမ်းသွားပြီပေါ့အငြိမ့်တက်ကြီးရသွားပြီပေါ့လောင်စာလဲသိမီးလဲငြိမ့်တယ်လေဒါဥပမာပြောပြတာဥပမာလေးပြောပြတာရှိရှိသူတော်ကောင်းတို့သည်ဘုရားရှင်သာသနာကိုမိပြီးတော့ဖြည့်ကျင်လာခဲ့တဲ့ပါရမီတွေကပြည့်ဖြူပြီလာတော့နောက်ဆုံးမှာအာသောကုန်ခန်းတဲ့ယန္တာယောက်ျားတွေယန္တာမိန်းမတွေဖြစ်ကုန်ကြတယ်မဟုတ်လားထိုချိန်မှာပုထုဇဉ်တွေကဆူတောင်းကြတယ်တဲ့မိတွေတော်ဂေါတမီဘဝကိုဆူတောင်းကြတယ်ယဟန္တာမထေရီမကြီးလို့ခေမမီဖရာကြီးလို့သူပါထေရီမမီပင်မေအင်းမေဝရင်းတို့ထေရီမကြီးဒီပုံသာအခုဖန်ဆင်းကြသူတို့ဆူတောင်းကြတဲ့နော်ဒါပေမဲ့ဆူတောင်းနေရလားမရဘူးဒိတ်ကဘုဒ္ဓပါရမီတွေဖြည့်ခဲ့တဲ့ပါရမီရဲ့ပစ္စုပန်မှာဟုတ်တယ်နော်ကာယကံမြောက်ဆူတောင်းရတယ်စိတ်နဲ့ဆူတောင်းကြရတယ်ဘဝပေါင်းမြောင်များစွာနှုတ်မြင့်ဆူတောင်းကြရတယ်ဘဝပေါင်းများကိုရောစိတ်ရောနှုတ်ရောဆူတောင်းကြရရတာနော်ဆူတောင်းပြည့်တယ်ဆိုတာကယဟန္တာဖြတ်လောက်တဲ့ကိုယ်တို့ပါရမီပြည့်နေတဲ့ရှိဟုတ်လားယဟန္တာယောက်ျားယဟန္တာမိမဖြတ်လောက်တဲ့ပါရမီတက်ခံပါနေတဲ့ရှိပုဂ္ဂိုလ်များစုကြီးပန်ရင်တော့ပြည့်ပါတယ်ဒကာရမတွေစုပန်မလားဘုရားစုဒကာကြီးတွေဒကာကြီးတွေဘုရားစုပန်မလားမမှန်းပါနဲ့ဗျာရိုးရိုးလေးနေပါဒကာမကြီးတွေရောဟမ်မစင်စားရဲပါဗျာရေးကြီးတာကဘုရားဖြစ်တာမဖြစ်တာအဓိကဗရဏဘုတရားကိမ့်ဖို့လို့ဟုတ်လားမှန်ပါဗျာထို့ထို့အရာဝတ္ထုကကိုနဲ့မမှန်းနိုင်ဘူးနော်ဘုရင်တို့ဆိုရင်ဒီဝတ္တိကနာဒီဝတ္တရားရောက်ချင်းချင်းကယန္တာဖြစ်ကျန်တဲ့ပြိဋိမှာဆံပလိုက်ပို့ဒါပဲဒီစိတ်ပဲရှိတယ်ဒီစိတ်တစ်ခုပဲရှိတယ်အဲယုံလဲဆိုရင်ဘဝဟာကြောက်စရာကောင်းတယ်လीဟုတ်ပြီပြန်ပြီးတော့ဆက်လက်ကြမယ်သင်္ခါရပစ္စယပါတယ်ဝိညာဏံပုံညာပိအပုံညာပိအာနေစားပိကာယသင်္ခါရဝစီသင်္ခါရစိတ္တသင်္ခါရတို့အကြောင်းတရားဝိညာဏပရိသန္တေဝိညာဉ်ပေါ်တည်ဝိညာဉ်တို့သည်တမ္မဝတိဖြစ်၏ဝိညာဏပစ္စယနာမရူပံဝိညာဏပစ္စယပရိသန္တေဝိညာဉ်ပေါ်တည်ဝိညာဉ်သည်သောအကြောင်းကြောင့်နာမရူပံယုတ်တရားနံတရားတို့သည်တမ္မဝတိဖြစ်၏ကဲဆိုလိုက်ဝိညာဏပစ္စယပရိသန္တေဝိညာဉ်ပေါ်တည်ဝိညာဉ်သည်သောအကြောင်းကြောင့်နာမရူပံယုတ်တရားနံတရားတို့သည်သံဘဝန္တိဖြစ်၏နာမရူပပစ္စယသာလာယရဏံနာမရူပပစ္စယယုတ်တရားနံတရားဒီဟုသောအကြောင်းကြောင့်သာလာယရဏံမျက်စိနာနှာခေါင်ရှာကိုစိတ်ဒီဟုသောအာရဏ၆ပါးတို့သည်သမ္မဝန္တိဖြစ်၏အာရဏပစ္စယမျက်စိနာနာလျာကိုစိတ်ဤအာယုံ၆ပါးသည်သောကြောင့်ကြောင့်ဟတ်သောအာယုံမှန်သမျှတွေကိုတွေးကြည့်တတ်သောဖသတရားသည်သမ္မဝန္တိဖြစ်၏ပါဒပစ္စယဝေဒနာပါဒပစ္စယမျက်စိအတွေ့ကိုမျက်စိအတွေ့နားအတွေ့နှာခေါင်းအတွေ့ရှားအတွေ့ကိုယ်အတွေ့စိတ်အတွေ့ဒီဟုသောအတွေ့၆ပါးဒီသောအကြောင်းကြောင့်ဝေဒနာမျက်စိအတွေ့ကိုခံစားသောဝေဒနာနာတွေကိုခံစားတဲ့ဝေဒနာနှာခေါင်းအတွေကိုခံစားတဲ့ဝေဒနာရ
Chaa dwi go khanza da virena. Puwa dwi go khanza da virena. Saya dwi go khanza da virena do di. Lamba wandi pye yi. Taba bao ye la. O khanda go go thao bhi na thao ya de. No? To miya swa vaya chinga padesa tamo bhatte ya ho re to da anu loma ni go ho ra. Anu loma ni no? Ji chao cho sesa muli go. Hobi dah, jauh, Tena, wedena bisaya, ayo chau bago, kanza jin liu da jang jang. Tena, ruba tena, dada tena, ganda tena, rada tena, kodaba tena, dama tena dihu da. Tena chau bado di, tambawan di ji yi. Vedana jang bapshete. Vedana sura bhadabho khanzamu. Yobhi bhi. Bhabho ma khanzam dalelu meye. Myesi myese ko jang yin khanbhiro khanzare. Na jase ko jang yin khanbhiro khanzare. Na khaun cha ko sipa no. Tu ayo chaparu bho ma khanzare. Dabho ko palu kore. Vedana. ขันธ์ตัวจองบาดะตนาตนากะเป็นบาดะ6บาหุล่ะทีนี้มาตนาโกอจิ้งจุ้งปลุโลจีกามตนาบวชตนาวิภวตนาตนาตรงบาเข้าได้เนาะปฏิสัตตมุปปันเนี่ยท่องไล่แต่คาจ้ะรอรูปตนาตัตตะตนากันตะตนารัตตะตนาโพธะปะตนาธรรมตนาตนาชอบบารูปตนาสุรา Asimyo zoni bama tamme nete mutapo. Hola. Tata dana suraga go. Asimyo zoni bama nete tweta de tapo. Kana dana sura, anamyo zo, rata dana sura, sasi tausi myo zo, potapa dana sura, adwi myo zo. Dhamma dana sura, ta ayo dhami, ayo siwai, ayo nengai, ayo. Hola. Kana wari, ayo go dhamma ayo loko. Kana wari wa ayo balu kore. Asu ye poyindu tana degara mai tana dema. Kana go tadi pechante ya leka inta mahma bu su ye. Tana choba ga mala ula la la. La wari tata wari. Tana bisi ya uba dana. Tana bisi ya wari. Tana bisi ya. Ruba dana. Tada dana. Ganda dana. Rada dana. Hodaba dana. Dhamma dana dihudo, jang jang, ubadana, kamu badan, jaitu badan, adha wadu badan, tila badu badan, ubadan daya liwa dhuti, tamba wandi jayi, ubadana bisaya, bawa, ubadana bisaya, kamu badan, jaitu badan, Tila badu badan, ada wadu badan, ubadan diudo, liba lo ubadan jang jang, kama bawa, kaya gan wazika, mano gan doce, atomu, kama bawa li, tamba wadi pye i, kama wabi seya, zadi, kama wabi seya, kaya gan miau, Wajiga miao, manoga miao, ato mudi do jang jang. Sadi, beridani zadi, ubaba beridani, zadi beridani, ubaba beridani dodi, tambo wandi jei. Ta, mimi tanah dema, ko puyidu yo dagara mali piru lage pungli diho, tau piro payabya. No? Adi kama bawa jang bapshe te pyo re, sadi pshe ya re, kan sura kama bawa suha pare le,
kaya ga kaya ga myaw pyu lo de nout phin pyu lo de sait phin pyu lo de a thut de bo no a thu mo ko kamma bwa lo kho de pyu lo da ko tin khara lo kho de pyu lo da ko a thut tha ko tin kamma bwa ကာမဘဝအဲ့ဒီအာထုတ်တဲ့ကာမဘဝဒီကောတတိချောဘာဖြစ်တဲ့ပရိသန္ဒီနေရတယ်ဒီနေရာမှာပရိသန္ဒီဆိုတဲ့နေရာမှာဒုက္ခရီပရိသန္ဒီတုက္ခရီပရိသန္ဒီနှစ်ခုရှိတယ်မဟုတ်လားအပယ်လေးပုံကြတော့အကုသိုလ်ကံတေကံတရားတွေကျွလို့ကြအပယ်လေးပုံရောက်တယ်မဟုတ်လားဒါဆိုရင်ဒီနေ့ဘုန်းကြီးတို့တရားဓမ္မတွေကြတော့ကုသိုလ်ကံတတိချောအကျိုးပေးထားတဲ့ဒုဋ္ဌာချောလူပရိသန္ဒီအကျိုးပေးထားတယ်တကယ်လို့နတ်ပြည်မြန်မာပြည်ရောက်သွားမယ်ဆိုရင်ဥပပတ္တိပရိသန္ဓေသွားဖြစ်မယ်။ဘွားနေ16နဲ့သာသမီဖြစ်တယ်။နော်။တို့ဗိမာန်ထဲမှာကိုပြုတ်လို့တဲ့နဲ့ကုသိုလ်တတ္တိကြောင့်ဗိမာန်ဖြစ်နေတယ်။ဗိမာန်ပေါက်နေပြီသား။အဲ့ဒီကုသိုလ်တတ္တိကြောင့်ဗိမာန်ပေါက်တော့တယ်။ကြောင်းတကားတွေကြောင်းအမားတွေဖြစ်လေကုသိုလ်ကိုင်ချင်းတွေဗိမာန်ကိုမသိသေးဘူးဗိမာန်ပေါက်နေပြီသား။မှန်ပါဗျာ။ကံတတ္တိကြောင့်လေ။တို့ဗိမာန်မှာနတ်သားနတ်သမီးနတ်သမီးတွေအများကြီးစောင့်နေမယ်။ခြံရနေပေါ့။အလုကျွေးတွေပေါ့။အမျိုးသမီးဆိုရင်အချမ်းရည်နဲ့သမီးတွေအများကြီးစောင့်ကြုံနေကြတယ်။ကိုယ်ရဲ့နီးစပ်တဲ့ကိုယ်နဲ့ကိုယ်သူပြုတ်ပက်တယ်။တန်စဲကိုယ်ကိုယ်သူကောင်းမှထောက်ပံ့ပေးတဲ့ပုဂ္ဂိုလ်ကိုညီပေးတဲ့ပုဂ္ဂိုလ်တွေအဲ့ဒီဘီမှာမှသွားပြီးတော့သွားဖြစ်တယ်။ဟုတ်လား။ယောက်ျားဆိုပြင်သူတို့ကသူတွေကြတော့နတ်သားသွားဖြစ်ရတယ်အဲ့ဒီဘီမှာမှအချမ်းရည်အများကြီးတယ်မှာ။ဒါကတို့လူတိုင်းလာလို့မေးလို့ရှိတော့လူတိုင်းမဟုတ်ဘူး။တချို့တချို့ပုဂ္ဂိုလ်တွေကဗိမှန်မရှိဘူး။သူများဗိမှန်အဟောင်းကြီးမှသွားနေရတယ်ဟုတ်လားမှန်ပါဗျာပါရတိရာဇညမင်းတို့ဆိုကြည်ပါလားဟိုအရှင်မြတ်ရဟန္တာမထေရကြီးတွေကြွပြီးရှင်မာကုမာကကုမာရကတ္တဗမထေရကြီးကြွလာသူမလူချင်းစေနာမပေါ့တွတ်တော်ခိုင်းတယ်ကျွန်သူ့မှာဟိုဥဒရာလှုပ်လင်းဆိုတဲ့တယောက်ရှိတယ်လေကျွန်ပေါ့နော်မင်းကွာလှုပ်လှုပ်လှုပ်မင်းလူသူတော့မလူဘူးပြီးတော့ဘာဘာလူဆိုတော့ဟိုဘရင်ကတော့အညံ့စားတွေလှုပ်ခိုင်းတယ်အညာစားတယ်ဆာအညာစားလူကတည်းဟင်းနေအညာစားသူကအကောင်းသားပဲယူတူတာဆရာနဲ့တပည့်စေတနာချင်းမတူဟုတ်လားအဲ့တော့သူတို့ဟာတပည့်တို့တဲ့ပုဂ္ဂိုလ်ကလှူရင်းတဲ့ပုဂ္ဂိုလ်ကအကောင်းစားအကောင်းဆုံးချက်သူပြီးတော့တန်ဃာတော်တွေအများအားလှူခဲ့တယ်စိတ်ရောကိုရောပါတယ်နော်ဟိုကစိတ်တော့ပါကိုမပါဘူးလှူတော့လှူခိုင်းတယ်နော်တည်တဲ့အခါပါရတိရာဇင်ယမင်းဟာတည်တဲ့အခါကျတော့နတ်ပြည်တော်ရောက်ပါတယ်။ဟောဂောပတိမထေသတင်းသုံးတော်မူခဲ့တယ်။ဟိုးငယ်ငယ်တုန်းကသတင်းသုံးခဲ့တယ်ဘဝတစ်ခုမှသတင်းသုံးတယ်ငွေဘိမ့်မှပိုင်ခြင်းကြီး။အဲဒီငွေဘိမ့်မှအဟောင်းကြီးမှပါပြီးတော့တယောက်ထဲသွားဖြစ်နေတဲ့ပါရတိရာဇင်ယမင်းဒီဘဝတုန်းကတော့ဆံရအများကြီးဒီလိုသွားလိုက်ကနတ်ပြည်မှာပါဖြစ်နေတယ်တရားမှချမ်းမချိတဲ့ဟွာဟွာတန်းနေတဲ့။ဘာဖြစ်လို့ပြင်းလို့အဖို့မမရှိပဲကို။တရားကြီးတွေစဉ်းစားဟလာ။ဟိုရောက်လို့ချင်းတယောက်တည်းဖြစ်နေလိမ့်မယ်ခင်ဗျားတို့။အဲ့လိုမဖြစ်စင်နဲ့။ဟွာဟွာတန်းနေရလိမ့်မယ်။ဘုရားကြီးတွေကြားလား။ဘယ်လိုကြားလဲ။ခုံးမပြောသလိုကြားပါတယ်ခင်ဗျာ။ခင်ဗျားအဲ့မှာကံတရားပြောတာ။ကိုလည်းကုသိုလ်ပြုလို့သူတို့ရောက်လိုက်တိုက်တော့။နားလည်ပြီနော်။ဘဝကြံနေသေးတယ်။တရားဓမ္မဒီမှာဘဝတွေအများကြီးကြံသေးတယ်။ဟုတ်တယ်နော်။တမက်တဘရရင်တောင်မှခွန်နဘဝလို့ရှိသေးတယ်။တမက်တဘမရသေးဘူးဆိုရင်တော့ရစ်တလို့မရဘူး။အများကြီးဘဝလေး။ဟုတ်လား။တမက်တဘရလောက်တဲ့ကုသိုလ်ကောင်းမှုတွေရှိမယ်ဆိုရင်တော့ဒီဘဝမရသုတိကြကနေမှရသွားတယ်။ဒါမှဒုတိယဘဝမှာမဟာကုသိုလ်မဟာတော်တမဖြစ်သွားမယ်။ဒါကြောင့်တရားဓမ္မဒီအထုံးမှုကိုဘယ်တော့မှလက်မလျှော့နဲ့မပြင်းနဲ့ဟုတ်လားမပြင်းနဲ့ရှေဘုရားနည်းနည်းလေးတော့ရည်ရည်နည်းနည်းကြာလာကျန်ရကောင်းလာမသိနောက်ဆန်တင်းလာနောက်ဆန်တင်းအိမ်မှာလုတ်တွေနှောတရားကလည်းမလို့မပေါ်ဘုံကလည်းဖြစ်ဖြစ်ကိုရှုလို့ပြောနေတယ်ဖြစ်ဖြစ်လေးမပေါ်ဟုတ်လားပြင်းစိမ့်ပဲပေါ်လာတာခွာဝါသန်းလာတာခန္ဓာခွာတော့အသံထွက်အောင်လို့မသန်းရင်ပစက်ကြီးနဲ့ဟုတ်လားမြင်နေရတယ်ရောက်ပြီလေပြင်လာလှုပ်ရတာရွှေ့ရတာဒီကရမလှုပ်နဲ့လို့ပြောမရွှေ့နဲ့လို့ပြောဒါမှမဟုတ်ရွှေ့ရတာမှမရှိငါလေးကအလကားငါပြန်ရတာကောင်ခဏလေးကတော့ကားစီးကြည့်လိုက်တဲ့ထုတ်ကြည့်ထုတ်ပြီးတော့တော့ဖွဲ့ဝရံပြေရောက်ပြီဒီဖ
ဘုန်းကြီးတို့လည်းတိုင်မဘာမှချောက်ပဲဟိုဝန်ဆောင်ဖွဲ့တွေပြောလားမပြောလားတော့မသိဘူးနော်ဝယံပြေဖို့ရောပြီအသားလေးခိုးပြေးတယ်ဘုန်းကြီးကတော့သူပြေးပြေးတဲ့အသားပထမတော့ဝင်ထွက်လိုက်ပြင်ထွက်မလားလို့မှတ်တာမထွက်တော့ပါဘူးလေတော်တော်ကြအပြင်အကူတို့ဖြစ်တယ်တခါတည်းဘုန်းကြီးဒုက္ခနဲ့လိုက်ပြီးတော့စဉ်းစားတာပေါ့တောင်းမေးပါလေတောင်းမေးတော့မနဲ့မချတာဘာဖြစ်လို့လဲဆိုတော့ဒီလောက်ကလေးတောင်းမှပဲအောင်းအီးပြီးမလုံနိုင်ဘူးဆိုရင်ရရဖို့ဆိုတာနီးလာဝေးလာတက္ကရာမတ်လေးအလုပ်တစ်ခုလုပ်တဲ့အခါအလုပ်ကိုဒီစဆုံးထိတည်တည်တတ်တတ်လုပ်ရတယ်တက်ပင်တတ်တတ်လုပ်ရတယ်အခုလာတော့လာတယ်ကျူတန်လန်းနဲ့လာတယ်ဘာနဲ့လာလဲဥပဒဏ်ကျူတန်လန်းကြီးလာတော့နည်းနည်းလေးတင်းရင်ဘာဖြစ်ပြန်ဖို့စဉ်းစားလာတယ်နော်နည်းနည်းလေးတင်းရင်ဘာဖြစ်တယ်တင်းတယ်ဆိုဘာပြောတာဝေဒနာတွေရလဲမြတ်မှတ်လို့ရတယ်အစဉ်မပြေရည်ရည်ဒီနေ့ဆိုနှစ်ရက်သုံးရက်လေးရက်လောက်ရလာကျုပ်ကလက်ရှိုးလာလားဟုတ်ကဲ့လားအဲ့ဒါပြိဿသမဘာဖြစ်နေတာတို့စိတ်မှလည်းနေတာရှင်းရောရှင်းရဲ့လားအဲ့တော့ကြည့်လေဝေဒနာပစ္စယဘာဖြစ်နေတဏဝေဒနာပစ္စယဘာဖြစ်တယ်တဏပစ္စယဆွဲဆွဲလားကာမုပ္ပဒါဖြစ်လားကာမုပ္ပဒါကာမဂုဏ်တွေတွေးလာတယ်အာကိစ္စအသမီကိစ္စစီဝကိစ္စဟိုမီးလေးတယောက်လည်းကြောင်းတက်ရနော်မရှိဘူးလို့အိမ်ဆောင်တယ်အဲ့ဒါကလားပဲဘယ်လိုကြောင်းဖို့လဲမသိဘူးဆွဲတယ်ဆွဲတယ်ဥပဒဏ်လို့ခေါ်တယ်အဲ့ဒါအတ္တဝါဒုပဒဏ်ဟိုငါမရှိမဖြစ်ဘူးနော်ရှိအောင်သွားလိုက်မှာဟောအတ္တနော်တခါတည်းတခါရမားတွေပုထုဇဉ်တို့သိကြောက်စရာကောင်းစိတ်နော်ဒီတရားအတိတို့ဖြင့်ဒီအာယုံကိုမဖြစ်စည်းနိုင်သေးတဲ့ကာလပတ်လုံးတန်တရာဝဲဩကာမှာဘာဖြစ်လိမ့်မယ်တဝဲဝဲတဲ့နဲ့မြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပဲနေတော့မှာဘောပြောစရာလားကြောက်စရာလားဘုရားအလုပ်တို့လုပ်တဲ့အခါအရာတွေမသိခံကြိုးစားရတယ်တခါတည်းတရားရပြီးသားပေါ်လာတာမဟုတ်ဘူးဟာတရားနဲ့အာထုတ်တရားရရမယ်လို့ရှိပါမလားတရားမထိုင်တဲ့အရှင်ကအများကြီးလေတရားထိုင်ရတဲ့အရှင်ကရက်အနေငယ်သာဒီရက်နည်းနည်းလေးအာထုတ်နေတဲ့တရားတွေ့ရမယ်တရားမှဖြစ်ဖြစ်ပြီးပေါ်ရမယ်နေစားတော့မြင်ရမယ်ဆိုတော့ဖယ်ဟုတ်မတော့ကိုကပါရမီကနေသေးတာပါရမီနေလို့ဘာလုပ်ရတာဖြည့်ရတာယောဂီတွေပါရမီလို့ဘာလုပ်တာဖြည့်ပေးရတာနော်အဲ့ဒီတော့ဘုရားရှင်မိန့်တော်မူတဲ့ကာမဘဝပစ္စယပါလေပရိသန်နေစာဇာတိဖြစ်ရတယ်ဇာတိဖြစ်တယ်ဇာတိဖြစ်လိုက်ကလေးကဇာတိဆိုတာဘာသက်သာဖြစ်နေဟောဇာတိပစ္စယဇရမရဏဇာတိပစ္စယဟောပရိသန်နေဇာတိဥပပတိသိဥဒ္ဒိဥဒ္ဒပရိသန်နေဇာတိကြောင့်တဲ့ဇရမရဏအိုခြင်းတေခြင်းတရားတို့သည်အိုခြင်းနဲ့တေခြင်းနာခြင်းမပါဘူးဟုတ်လား။အိုးနေတဲ့အချိန်မှာနာရတဲ့သဘောကအလိုလိုအော်တိုမက်တစ်အကျုံးဝင်ပြီးသားဖြစ်တဲ့တွေ့တာကြောင့်ဒီနေရာမှာဇရာထည့်ပြီးတော့ဗျာတိကိုမထည့်ဘူး။နော်။ဗျာတိကိုမထည့်ပြီးတော့သောကပရိဒေဝဒုက္ခဒေါမနတာကိုလည်းတိတမဖော်ကျူးထားဘူး။ဘာဖြစ်လို့တော့အကျိုးတက်တိကိုသူကအဲ့ဒီပရိသန်နေဇာတိရလာကြတဲ့ကဇရာဖြစ်မယ်နိ။အဲ့ဒီဇရာနဲ့မရဏဂျာထဲမှာသောကဒီအများကြီးတွေ့ရမယ်။တော့ကဆိုတာဘာပြောလဲစိုးရင်လားပရိဒီဝါဆိုတာငိုရတာဒုက္ခဆိုတာစိတ်ကိုဆင်းရဲတာဒေါမနတဆိုတာစိတ်ဆင်းရဲတာဥပါယတဆိုတာချက်ကြီးတက်ပြီးတော့ငိုကြွေးရတာဟုတ်တယ်နော်ဇရာမရဏတောကပရိဒီဝါဒုက္ခဒေါမနဥပါယတသမ္မဝန္တိဧဝမေတ္တကိဝလတဒုက္ခခန္ဓာသာသမုဒ္ဒိယဟောဒီဒုက္ခသစ္စာတဏ္ဏကြီးဒုက္ခသစ္စာထဲမှာတဲ့သမုဒ္ဒိယသစ္စာတဏ္ဏသိလို့ရှိရင်ဘာသစ္စာပြန်ရမယ်ဒါတန်တရာလေတဲ့တဲ့လမ်းကိုဘုရားညွှန်ပြတာဘယ်လမ်းကိုညွှန်တာကဲပြန်ပြီးတော့ကောက်ယောဂီတို့ပြန်ပြီးတော့နှလုံးသွင်းကြမယ်ဘုရားရှင်ဆုံးမတော်မူတဲ့တဲ့ပြန်ပြီးတော့ကောက်ကြမယ်တို့ဘာကဘယ်ကစလာခဲ့တယ်တတဝဘယ်ကစမသိတာကစတတဝဘယ်ကစတယ်မသိဆိုတာဘာတော့အဝိဇ္ဇာတဲ့အဝိဇ္ဇာဆိုတာဗာလိဘာကိုမသိတာသစ္စာလေးပါးဆိုတာကဒုက္ခသစ္စာဒုက္ခသမုဒယမေဃနိရောဓသစ္စာလေးပါးထိုတရားလေးပါးတို့ကိုမသိတာပါဖုံးထွန်းထားလို့
ဟုတ်ပြီမတိချင်းဤသို့အကြောင်းကြောင့်တဲ့ဘာလို့လဲဘုံဘဝကိုရဖို့အတွက်သင်္ခါရတွေပြုလုပ်ပါတယ်မတိမှုကြောင့်ခြင်းရလို့ဟုတ်လားမတိမှုကြောင့်ခြင်းရလို့တော့၅ပါးမောက်ဘယ်နှပါးမောက်၅ပါးမောက်ဆိုဘာပြောလဲ၅ပါးရတာပေါ့ခန္ဓာရရတာပေါ့ခန္ဓာ၅ပါးပေါ့လေပြီးတော့ဘုန်းကြီးတို့ရောတရားဓမ္မတွေတို့မတိမှုအကြောင်းတွေရှိခဲ့တယ်မဟုတ်လားသို့တော်လုံးဝမတိတာလားဖရာလို့မေးခဲ့လို့ရှိတယ်တချို့တဝဲတိတယ်တချို့တဝဲသာမတိတာဟုတ်တယ်လားဘာကြောင့်လဲအဆင့်တန်းဆိုတာဘဝအဆင့်တန်းဆိုတာတရားဓမ္မတွေတဖြည်းဖြည်းနဲ့ပဲမြင့်လာတာဟုတ်နော်ဖြည့်လာလေဒီကုသိုလ်ကောင်းမှုတွေဖြည့်ကျင့်လာလေဒီဘဝအဆင့်တန်းကံတတ္တိတွေကမြင်လာတယ်။ဉာဏ်တတ္တိတွေမြင်လာမြင်လာတာပဲ။ကံတတ္တိနဲ့ဉာဏ်တတ္တိကံတတ္တိဆိုတာနားလည်တယ်မဟုတ်လား။ဒါနသီလသမထကိုကံတတ္တိခေါ်တယ်။ဝိပဿနာတရားကြတော့ဉာဏ်တတ္တိခေါ်တယ်။ကံဉာဏ်တတ္တိနှစ်ပါးကိုအချိန်ပြုတ်ထားသောနှလုံးသားပိုင်ရှင်တို့သည်လှတယ်။ဟုတ်တယ်လား။ကံတတ္တိနဲ့ဉာဏ်တတ္တိကိုပဲအလှဆင်ထားတော့ပုဂ္ဂိုလ်ရဲ့ဘဝသည်ဘာဖြစ်တယ်။လှတယ်နှလုံးသားလှတယ်။နှလုံးသားလှတယ်နှလုံးသားလှရင်သူပုတ်ကဘဝတဆင်းပြီးတဆင်းတဆင်းပြီးရင်တဲ့မကရင်ပြီးတော့ဘာဖြစ်လာလိမ့်မယ်ပရိယာဘဝကိုရောက်လာမယ်မဲအတိတိဖူတိတိရသွားမယ်ဟုတ်လားနောက်ဆုံးတော့အာသဝကုန်ခန်းတဲ့ယဟန္တာယောက်ျားယဟန္တာမိမဖြစ်ပြီးတော့ခန္ဓာပရိနိဗ္ဗာန်စံတဲ့နေတနေ့ဖြစ်သွားမှာပေါ့အဲ့ဒါလို့ယက်ဆိုတာကတော့လိုပါသေးတယ်။အဲ့ဒါလို့ဘဝဆိုတာတရားဓမ္မတွေအတွက်လိုပါသေးတယ်။ဟုတ်တယ်နော်။နေစောယခုလိုကံကောင်းထောက်ပါနဲ့ကာမတမဲတဖို့ရအောင်တော့ကြိုးစားပါ။တမဲတဖို့ရသွားလို့ရှိရင်ဘုံစင်ဆန့်ကျင်တော့လည်းပဲအဲဒုတိယဘဝမှာနှပ်ပြင်းမှာအစဉ်ပြီးတစဉ်ပြီးတော့မှာပေါ့။ဇရုမာတဲ့ဘုံဓမ္မမှုတာတာဝရင်သာယာမတုတိတာနေမန္တလေးပရမီလာဝဒဝတ္တပိ၆ခက်တဆင်းပြီးတင်တက်သွားမယ်အဲ့ဒီမှာနေပြ၆တဲ့မနောက်ဆုံးနေရာမှာအိုးဝဒပရိပရမီလာဝဒဝတိဆိုတာတတန်းကခြေလိုက်တာအလုံးအကြာကြီးပဲတချို့အဲ့ဒီမှာနေပြီးတော့ဖရာတဆုမှုသူတို့ပွင့်နေရှိတယ်ဖရာတဆုတဖူးပြီးတော့နေကြတာဘာလို့အရိယာဖြစ်သွားပြီဆိုဘောကမြဲသွားပြီလေဒီကရမတို့သုက္ကတိဘဝပဲကျန်တော့တယ်နိသုဝိတိဘဝဆိုတော့အများကြီးတက်တာသွားတာပေါ့တဏ္ဍရှိရတဲ့နဗ္ဗေနဗျာမာတိအဲ့ဒီကသုဂရီတင်နဗ္ဗေနလောကမှာအနာဂါမိမညာဖူညာရသွားပြန်တော့အဲ့ဒီအနာဂါမိမညာဖူညာနဲ့သုတေကြပြန်တော့သုဒ္ဓဝါဒဗျာမာသုဒ္ဓဝါဒ၅ဘုံထဲမှာတစ်ခုခုမှာသုဒ္ဓတာသုဒ္ဓတာအာဂရိတာဆိုတဲ့ဘုရုဇေမရှိဝတ္တပန်သဂရကံတော့မရှိဘူးအနာဂံတိတရှိအနာဂံနဲ့ယဟန္တာဒါတို့လူပြေကယဟန္တာတွေအဲ့ဒီမှာလာမဟုတ်ဘူးအဲ့ဒီမှာအနာဂံဘဝနဲ့သုတေတိကြသွားလို့ချင်းအနာဂံဘဝကိုအဲ့ဒီမှာရောက်တယ်ရောက်ပြီးအဲ့ဒီဘဝမှာပင်လည်းယသုတ္တဝလပြမဘဝပင်လည်းယဟန္တာတွေဖြစ်နေယဟန္တာတွေဖြစ်ပြီးတတန်းကုံမှပရိနိဗ္ဗာန်စံမယ်နော်သူတို့ပရိနိဗ္ဗာန်စံတာအယူကျင်းသွားတာမဟုတ်ဘူးတတ်တော်ကျင်းသွားတာမဟုတ်ဘူးအခုအငွေတွေဒီတိုင်းပဲကျွန်သွားချတာနော်ဒီတိုင်းနဲ့မိလာအကုန်လုံးဒီဇောတက်ဒီဇောတက်ကတိုင်စီဖြန်းပြီးတော့အကုန်လုံးလောင်ကျွန်းပြောက်ွယ်သွားရှာတယ်။ငြိမ့်တက်ကြည့်ငြိမ့်သွားရှာတယ်။ဟာဒုက္ခမှမရှိတော့။နော်။ဒါကြောင့်အရေးကြီးတာတရားဓမ္မတွေတို့ဟာတရားပိတ်အောင်ကြိုးစားရမယ်။အဲတရားပိတ်ဖို့အတွက်ကို6လမ်းလာတဲ့လမ်းလေးကိုသိ။ဆိုနေပြီးတော့ဒီဘဝတို့ကဝိဇ္ဇာသင်္ခါရတဏ္ဏအဝိဇ္ဇာသင်္ခါရဝိညာဉ်တော်တာဖာသာဝေဒနာစသည်အရောဒီတရားအကြောင်းတွေစူးစမ်းလာခဲ့တယ်အကြောင်းအကျိုးအကြောင်းအကျိုးအဝိဇ္ဇာကအကြောင်းတရားသင်္ခါရကအကျိုးတရားသင်္ခါရပြိဇာဝိညာဉ်ဆိုရင်သင်္ခါရကအကြောင်းဖြစ်ပြန်ပြီးဝိညာဉ်ကအကျိုးဖြစ်သွားပြန်ပြီးအကြောင်းတွေအကျိုးတူတယ်ဟုတ်လားဝိညာဏပြိဇာနာမရူပဆိုဝိညာဉ်ကအကြောင်းဖြစ်သွားပြန်ပြီးနာယုတ်ကအကျိုးဖြစ်သွားပြန်ပြီးနာမရူပပြိဇာသလယရဏဆိုရင်ယောနာယုတ်ကအကြောင်းတရားဖြစ်ပြန်ပြီးသလယရဏအကျိုးဖြစ်သွားပြန်ပြီးသလရဏပြိဇာဖာသာဆိုရင်သလယရဏကအကြောင်းတရားဖသကအကျိုးတရားဖသပစ္စယဝေဒနာဆိုရင်ဖသကအကြောင်းတရားဝေဒနာကအကျိုးတရားဝေဒနာပစ္စယတဏ္ဏဆိုရင်ဝေဒနာကအကြောင်းတရားတဏ္ဏကအကျိုးတရားဝ
ဝိညာဉ်ပစ္စယတဏှာပစ္စယဥပါဒါဆိုတဏှာကအကြောင်းတရားဥပါဒံကအကျိုးတရားဟုတ်လားဥပါဒနာပစ္စယဘဝဆိုရင်ဥပါဒံကအကြောင်းတရားဘဝကအကျိုးတရားဘဝပစ္စယဇာတိဆိုရင်ဘဝကအကြောင်းဖြစ်ပြီးတော့ဇာတိကအကျိုးဇာတိကဇာတိပစ္စယဇာရမရဏဆိုရင်ဇာတိကအကြောင်းတရားဇာရမရဏကအကျိုးတရားအဲ့ဒါလိုအကြောင်းတွဲအကျိုးအကြောင်းအကျိုးအကြောင်းအကျိုးတွဲပြီးမရှိတော့ဘူးလားအဲ့ဒီအကြောင်းအကျိုးတွေပြည့်ရင်တော့ပရိစ္ဆေသမ္မာရတ္ထပေါ့အရိစ္ဆသမယတ္တနောက်နေမှာပေါ့မယ်နော်အကြောင်းမလို့ဒီနေ့တရားတော်မြတ်ကိုနိုင်ယူမှတ်သားတာကုသိုလ်ကောင်းမှုအစုစုတို့ကြောင့်မိမိတို့အိုခြင်းကင်းရာနာခြင်းကင်းရာတေခြင်းကင်းရာပရိစ္ဆသမုပ္ပယတ္တနေရာဖြစ်သောအမတ္တဒုက္ခနိဗ္ဗာန်ချမ်းသာသူချမ်းသာမြတ်ကြီးကိုဖရာတပည့်တော်များမျက်မှောက်ပြုရပါလို့ကုန်သောယင်လို့ညီညာညာဆုတောင်းကြဂုံရသည်တောင်းသည်ဆိုအပ်တိုင်းဤဆုံးနိုင်ကြပါစေကုန်တည်းကိုယ်တို့တရားတွေရင်ဝယ်ပိုင်ပြီးဆုတောင်းအမြပေးဝေကြမယ်ဆုတောင်းတဲ့ခါမှလည်းတလုံးချင်းတလုံးချင်းအာယုံပြုပြီးတော့ဆုတောင်းအမြဲများဆုဖို့ဤစင်မစမ်းနဲ့မစင်စမ်းနဲ့တလုံးချင်းရွတ်ဖတ်တဲ့ခါမှစိတ်ထဲမှာဟိုငြင်းအေးသောအာယုံတွေပဲအာယုံပြုပြီးပြီးတော့အမြပေးဝေတာပထမအမြဆိုရင်အထက်ကိုဘွဲကိုအာယုံပြုလိုက်ဒုတိယအမြဆိုအောက်ဝေစီကိုအာယုံပြုလိုက်တတိယအမြဆိုစစ်ကြောက်လာတကူအာယုံပြုလိုက်အရိယသူတော်ကောင်းများကဘုန်းကြီးတို့တရားဓမ္မတွေအမြဲတမ်းနှမ်းပြီးမေတ္တာပို့နေတယ်။ထိုမေတ္တာကိုကိုယ်တော်ခံယူရတဲ့အရိယသူတော်ကောင်းများပို့သသောမေတ္တာနဲ့ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်ဆိုပြီးတော့ကျွန်ုပ်အားထုတ်ကုသိုလ်ကောင်းတဲ့အရိယသူတော်ကောင်းများပို့သသောမေတ္တာရဲ့ကိုအားထုတ်ထားတဲ့ဒါနသီလဘာဝနာကုသိုလ်ကောင်းမှုရဲ့နှစ်ခုကိုအာယုံပြုပြီးတော့ဝမ်းမြောက်ဝမ်းသာသာဓုသာဓုကုသိုလ်နှစ်ခုကိုအာယုံပြုပြီးတော့သာဓုခေါ်ရတယ်ရိယာသူတော်ကောင်းများပို့သသောမေတ္တာနဲ့ကျွန်ုပ်အားထုတ်ထားသောဒါနသီလဘာဝနာကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြစ်စို့သာဓုခေါ်ဖို့ခေါ်နည်းလဲလူတဲ့ယောဂီတို့ရဲ့ဘာမှလည်းမသိသာဓုတို့ခေါ်လိုက်တဲ့ဘာခေါ်မှမသိရန်တုမှတို့ဖြစ်နေမှာဆိုလို့ဟုတ်လားကဲဤသို့ပြုရညာဘုံညာကြောင့်အမတ္တဒီမံဤနိဗ္ဗာန်ကိုဧကံထုတ်ချောင်းရောက်စေသောယနေ့ယခုသာဓုတညမြတ်ဘာဂကိုမိဘစေယမြို့တန်ဟာနှင့်ကိုမစောင့်ကြက်ကိုဆောင်နဂါအရင်စ၍ရှိသမျှလုံးစုံဘုံ37ဖြင့်ဖြင့်သမျှရှိသမျှဝေနေရသူญาကြပါစေအင်္ဂဝေသည်မြားတွင်သာသူဟောစေသောကုသိုလ်မြတ်ညညယူတော်မူကြဘုလောအရိယာသူတော်ကောင်းတို့ဘုသာသောမြစ်တာကျွန်ုပ်တို့အားထုတ်ရသူကုသိုလ်မန္တများတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်အာဟုကုသိုလ်မြတ်မြတ်မြတ်ယူတော်ဟူကြဘုလောအရိယာသူတော်ကောင်းတို့ဘောတန်အသောမြတ်တော်တနုတို့အားထုတ်ရသူကုသိုလ်မန္တများတို့ကိုအမြတ်ဝမ်းသာစွာအာဓုကုသိုလ်မြတ်မြတ်ယူတော်ဟူကြဘုလောပရိယာသူတော်ကောင်းဘုသာအတော်မြတ်တော်ဘုသောမန္တမြတ်ဘု
အမြဝန္တာသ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 ာ
对，我就再讲。